shot a lie. You ain't shit. The money that you sip when you die. When your ego killed the people cross the line. Small dick, big crime. Small dick, big. အနာဒိစကောင်စီကိုအားရပါရဆဲဆိုထားရုံမကပဲနဲ့တိုင်းရင်းသားဘာသာတွေနဲ့ပါခင်မိမိတိခတ်တီဆိုထားတဲ့နိုင်ငံရေးရက်သချင်းတွေကိုအင်တာနက်ပေါ်မှာ Red Again Channel ဆိုတဲ့အဖွဲ့ကထုတ်လုပ်ဖြန့်ချိနေခဲ့ပါတယ်။တချင်းဆက်နက်ပုတ်ပါတဲ့သူတို့ရဲ့နောက်ဆုံး album ဒစ်ကောင်စီကို SoundCloud ပေါ်မှာမကြခင်ကပဲဖြန့်ချိခဲ့ပါတယ်။နားဆင်သူတော်တော်များများအကြိုက်တွေ့နေကြတဲ့ Red Again Gender Season 2ကိုအေးဝင်းကို ARV ကအခုလိုဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးဒီ Red Again Gender ဆိုတာဘယ်လိုဖြစ်ပေါ်လာတာလဲ။ကဲအဲကျွန်တော်တို့ဖန်နာမည်ကတော့ဒီ IG Red Again Gender ဆိုပြီးတော့ကျွန်တော်ဒီ Hip HopHip-hop ne bono, di anashin, di dodops, di bo, sanjin ne, lo sha mu bonga ni, ne, music hip-hop ne, tu ebi yo, lo sha mu bonga ni, lo da bono. Bozo hip-hop ga ro, gyoma solution, no, di music bonga, di demyo bien, go, di kacha de bonga demyo ne, be, tu lo go, o title de bonga no, miyo dwa la bono. Bi yo, chono lo sa lo da, chono tong ga nai, chono lo, di,ဒီစနဒရနဲ့ဒီဘောနော်ကျွန်တော်တို့ဒီနာမပေါ်မှာဟိုရှူပွဲလေးလုပ်တယ်ပြီးတော့အဲဒီဟိုလက်တန်းရုပ်စုပွဲလေးဒီဘာလေးလုပ်တယ်ပြီးတော့အားလုံးခရက်တောင်းအဲဒီဟိုခန်းစည်းဟိုပြိနေတာကြီးများလာတော့လေကျွန်တော်တို့ကအားလုံးကတော့ဒီ digital ဘောဘောအင်တာနက်ဘောအကုန်လုံးတက်လာတာဒီလှူရှားမှုမှာဘယ်လိုလူတွေပါဝင်လဲပွဲလေးပြောပြရင်တော့ကျွန်တော်တို့ဒီအာနာသိန်းလိုက်ပြီးတော့ဒီ February Festတဲ့ကူကကျွန်တော်တို့ဟိုဘောနအန်တာတိန်းမန့်ကောဒီအမျိုးပညာအပိုင်းဝိုင်းတစ်ခုလုံးကဟိုသူတို့ရဲ့ဒီ industry တစ်ခုလုံးကပျက်စီးသွားတာပေါ့နော်မရှိတော့ဘူးပဲပြောရမှာပေါ့အဲ့မှာကျွန်တော်တို့ကဟိုအားလုံးကအဲ့မှာရှိတဲ့လူတွေအားလုံးကတော့ဒီဒီ rapper တယောက်မှတော့မပါဘူးပေါ့အဲ့ဒီထဲမှာအဓိကအဲ့ production background ကလာတဲ့လူတွေများတယ်ပြီးတော့ဒီအမျိုးပညာရှင်တွေလည်းပါတယ်ဒါမှမဟုတ် rap တော့မရကြဘူး rap ကကြတော့ကျွန်တော်တို့ကကြတော့ဟို medium တစ်ခုလိုမျိုးပေါ့ platform တစ်ခုကိုစောက်မယ်ဘာလို့ဆိုလူလိုင်းကဟိုပြောမယ်ဆိုလို့ရှိရင် good kick ကလာမှာကဒီmusic တွေပါလောရတာလည်းခက်မယ်ပြဒီလူတွေဒီဒီ talent ကိုလုံးမယ်ဆိုလို့ရှိရင်သူတို့ရဲ့ဒီ identity ကိုလည်းဟိုခက်ရသေးတယ်ပြီးတော့တခြင်းလည်းလောရအောင်မယ်ပြီးရင်သူကအဲ့ဒါကိုလည်းလူတွေကြားထဲကိုရောက်အောင်လောရအောင်မယ်ဆိုတော့အဲ့ဒါကြီးတော့ကျွန်တော်တို့ကပုံကြီးပေးမယ်ပုံစံလိုမျိုးလေတဘောကရောက်တာပေါ့နော်ပြီးတော့ကျွန်တော်တို့တန်းမှာကြတော့ဟိုဒီမြန်မာနိုင်ငံထဲမှာရှိတဲ့လူတွေကလည်းတဝက်နီးပါးတဝက်ကြော်ကြော်လောက်ရှိရဲ့ပြီးရင်ဒီနိုင်ငံ overseas ကိုရောက်နေတဲ့မြန်မာတွေလည်းပါတယ်ပေါ့နော်အဲတော့တောင်ကာညူမီဂျွန်ဂိုင်းမီပေါ့နော်ကုညီသားအသက်ရွယ်ပိုင်းခြားတော့ကျွန်တော်တို့ teenage success ကိုနှစ်ဆယ်ဒီကရင်စပြီးတော့ဟာ40ကျော်လीရှိတယ်နောက်ပြီးတော့ဒီတချင်းတွေလောက်တဲ့အခါမှာရောဒီကာလမှာဆိုတော့ဗောလေဘယ်လိုမျိုးအခက်အခဲတွေရှိနေလဲဗောဟုတ်ဟုတ်ကဲ့အဓိကတော့အင်တာနက်ပြတ်သွားရင်တော့ကျွန်တော်တို့ဘာမှတော့ဆက်ပြီးတော့လုပ်လို့တော့မရတော့ဘူးဗောဒါပေမဲ့ကျွန်တော်တို့ကအဓိကတော့အဲ့ဒီကတော့ media alliance ဒီတချင်းတွေရင်တော့လောက်ခဲ့ပြီးတော့အဲ့ media alliance ကိုလည်းကျွန်တော်တို့ကအဲ့ဒီအဓိပ္ပာယ်တွင်ပေါ့နော် medicine ဗောနော်ဒီဟို digital ပုံမှာပဲရှိနေတဲ့လူသားတွေဗောအမျိုးမျိုးကုတ်တွေဗောဗျာဟိုကျွန်တော်တို့အားလုံးကဟိုတောင်းတဲ့ပြောလို့တွေ့လို့ရှိရင်လည်းမျိုးပေါ်တော့ဟိုကျွန်တော်အဖွဲ့ဝင်၈ယောက်သာရှိတာအကုန်လုံးနဲ့ကြုံတဲ့ကျွန်တော်နဲ့အပြင်မှာလည်းတခြားသိရတဲ့လူတွေလည်းမဟုတ်ဘူးအားလုံးကဒီလိုမျိုးပဲဒီရတော့လှုပ်ပေးတဲ့အဲလူတွေပဲပြီးတောင်းတဲ့ပြောလည်းအတိမခံဘူးဒီ ID ဖွဲ့သားချင်းချင်းမှာတော့ကျွန်တော်တောင်းတဲ့ပြောအတိမခံဘူးပြီးတော့ကျွန်တော်မျိုးကော့ကွန်တက်တွေနဲ့ပဲအဲတောင်းတဲ့ပြောသူ့ရဲ့ဟိုနစ်နိမ်းမျိုးပဲကျွန်တော်တို့ကသုံးလုံးပေးရပြီးတော့အဓိက online ပေါ်မှာအဓိကအများဆုံးလုပ်ကြတယ် netizen ဘောအလိုမျိုး digital သမားတွေပဲပေါ့ပြောမယ်ဆိုလို့ရှိရင် digital ပုံမှာပဲရှိနေတဲ့လူတွေပဲအခုလက်တလောထွက်ထားတဲ့ Dick Council ဆိုတဲ့ album အကြောင်းလည်းပြောပြပေးပါဦးဟုတ်ကဲ့ဒီ album တစ်ခုလုံးကျွန်တော်တို့လောက်တာကတော့အားလုံးပေါင်းသုံးလကြာတယ်3လဝန်းကျင်3လလောက်ကြာပါတယ်အဲ့ဒါကျွန်တော်တချင်းလက်ခံတဲ့အချိန်ရှိတယ်ဘာလို့ကျွန်တော်တို့ကကျွန်တော်တို့မှာအဆူတော်တွေမရှိတော့ဟိုကျွန်တော်တို့ကဒီ outsource ကိုပဲအပြင်ကဟိုအားလုံးကိုပဲဘာလို့လူငယ်တွေကိုပဲပို့ပြီးတော့ကျွန်တော်တို့ကလုပ်ပေးမယ်ဆိုပြီးတော့ပဲအဲ့တော့အပြင်ကလူတွေကိုပဲခေါ်ရတာပေါ့အဲ့ဒီမှာတချင်းဒါလျှောက်တာတချင်းရတာပေါ့နော်အားလုံးစုစုပေါင်း25ပုံရတယ်
25ဘုံရရတယ်အဲ25ဘုံမှာအဲ25ဘုံမှာကျွန်တော်တို့ဆန္ဒပုတ်ပြန်ရွေးရပေါ့အဲဆန္ဒပုတ်ကိုအဲမှာအဲကျွန်တော်တို့ဘက်ကအီးပါ shiny grinding ပေါ့နော် mastering audio mastering နေပြီးတော့ဒီ ever art တွေ never the distribution ဒီဖြန့်ကြည့်ရေးဒီထုတ်လုပ်ရေးဘိုင်းတွေကိုကျွန်တော်တို့ဘက်ကပြန်ပြီးတော့တောင်းယူပြီးတော့လုပ်ရတာပေါ့နော်အဲအဲ့ဒါတော့ the whole process ပေါ့ဒါပေမဲ့ကျွန်တော်တို့ကဒီပထမဆုံးသချင်းလက်ခံတဲ့အချိန်ကာလမှာတော့နည်းနည်းအခက်အခဲလေးရှိသွားတာပေါ့နော်ဟိုဘာလို့လဲဆိုတော့အဲ့တော့ကိုဗစ်တဝေးဖ်နဲ့ဆိုလူတွေအားလုံးကဟိုဒုက္ခတွေရောက်နေတယ်ဟိုစိတ်ဆင်းရဲကိုယ်ဆင်းရဲနေဖြစ်နေတဲ့အချိန်မှာကျွန်တော်တို့တခြင်းတွေလိုက်တောင်းသူတို့တော့ဟိုဖြစ်သွားတာတော့ရှိရပေါ့နော် one and one နဲ့ဟိုကျောင်းလည်းမတက်နိုင်ဘူးဟိုဒါပေမဲ့လည်းဟိုလုံးဝမှာပဲပေါ့နော်ဒါကလည်းဟိုလောကလုံးဝမဲ့ကိစ္စတွေမှာလည်းပါတယ်တခြားဖြစ်နေတဲ့တော့အဲ့ဒီမှာတော့ကျွန်တော်တို့အခက်အခဲတွေရှိသွားတာတော့ရှိရဟုတ်ကွေးစာနေတဲ့ tracer အာနာရီယူပြီးတော့ငါတို့ဘော secret လို့မိညိ passive တယ်မမှန်မမောင်းလင့်ဖြူမဲ့ခွဲကြတွေးတော့ဘူးအတိမရှိပြကြသွားရဲဘွားတွေကဘသူ့မှအကျိုးမပြုလိုက်ရပဲအလတ်တပီစီစစ်ဖက်နဲ့ဆောက်ဖောက်ကန်ကြောက်အမောင်းခစ်ကိုလဲပြန်ပြန်လျှောက်ဆက်သုံးနှစ်သားလေးရဲ့နောက်ဆေးကိုဖောက်သွားတဲ့ nine devil am the dog we are walking in the dark ဒီကောက်စီအယ်ဘမ်ကိုဖန်တီးရတဲ့ရည်ရွယ်ချက်ကဘာများဖြစ်မလဲရည်ရွယ်ချက်တော့တကယ်တော့မေးပေါ့နော်ကျွန်တော် idea ကိုရပါလေပေါ့ကိုရပါလေဆိုတော့ကျွန်တော်မေးတော့ကျွန်တော်မရနိုင်သေးပါရင်လို့ပြီးပြီပေါ့လို့ဒါတော့ machine ကောင်းတဲ့အဖြစ်ပဲပေါ့နော်ကျွန်တော်ကစဉ်းစားတယ်ဒီ IT မှာဒီ workforce ကတရားရှိရဆိုရင်ကျွန်တော်50ရာခိုင်နှုန်းကျွန်တော်တို့ရဲ့ဒီအလုပ်လောကရဲ့50ရာခိုင်နှုန်းဒီမြန်မာအတွက်နောက်တဲ့50ရာခိုင်နှုန်းဒီ international အတွက်ဆိုပြီးတော့ထားတယ်ဒီမှာပြကျွန်တော်ကအဲ့ international အတွက်ကိုသွားရင်းနဲ့ဂျားထဲမှာမြန်မာဟာကိုပြစ်ထည့်တာပေါ့အလိုမျိုးပုံစံအဲ့တော့မှသူတို့တွေကဟောရအင်တာနက်ရှင်နယ်ဘာပြေသူတများရေးမှလည်းညီမရေးတဲ့ဈာတဲ့ဈာညက်ပြီးကြောင်ညာဝင်ထိုးဆိုမျိုးကျွန်တော်တို့ကပြန်ထိုးမဲ့ပုံစံလိုမျိုးကျတော့စဉ်းစားရတာပေါ့အဲအဲ့တော့ကျွန်တော်တို့ဟိုရဲ့ယူရဲ့ချက်ပေါ့နော်ဟိုညီမ platform ကြီးဆိုလို့ရှိရင်တက်ကြီးဆိုလို့ရှိရင်အဲ့တော့ကျွန်တော်တို့ထင်ပါဘွားလားဒီချုပ်ဘောဇဒီ hip hop ဒီ rap ကအရင် controversial အဖြစ်ဆုံး music genre ပေါ့နော်တခြားဟာရင်းနဲ့မတူဘူးအဲ့ကတော့ vaso အရင်စူပူနဲ့ music အင်မော်ဒယ်လူချင်းချင်းနဲ့အရင်ဖြစ်တဲ့ဟာတွေထဲမှာပေါ့နော်ဒါပေမဲ့ international မှာလာဗန်ဂျာလို့အဲ့ပြောတဲ့ဟာကြီးကြာလို့ရှိရင်တော့ရာကျွန်တော်လောရမှာပဲဘာလို့ဆိုတော့ဒါကတော့ဟိုမင်းတို့ကြည့်တယ်လည်းမဟုတ်ဘူးငါတို့အများပြောပဲလုပ်နေတာဆိုတော့မင်းတို့တယောက်တို့တော့အားလုံးတယောက်တူတယောက်ချင်းစီတော့ကျွန်တော်လိုက်ပြီး entertain ပေးလို့တော့မရဘူးပေါ့တချင်းတွေပြန်ရွေးတဲ့အပိုင်းမှာရောဘယ်လိုမျိုးအခက်ခဲရှိလဲဟုတ်ကဲ့ဒီကတော့ကျွန်တော် netizen ပုံစံယူရတဲ့ဆိုတဲ့အတွက်အဲကျွန်တော်တို့ကဗာရရရ online ပေါ်ပြစ်တင်တာလေအဲ့တော့တကယ်လို့ဒီစကားရကားရာစကားဒီကောင်စီကဟိုကျွန်တော် internet ချက်ချလိုက်ယူချင်ကျွန်တော်တို့ဒီဘာမှ run နေတယ်မြန်မာဘူးဘူးပေါ့နော်အကုန်ဆက်လုပ်လို့မရတော့အဲ့တော့ကျွန်တော်တို့က backup အနေနဲ့ကျွန်တော် cloud ပေါ်မှာအမြဲတမ်းဟိုတခုခုရယူဆောင်တဲ့ data ကို cloud ပေါ်ကောက်ကောက်တင်လိုက်တယ်အဲတင်လိုက်တော့ဘာဖြစ်ဖြစ်ဟိုကျွန်တော်တို့ဒီမြန်မာဘက်ကကြာပါလို့ရှိရင်ဟိုနိုင်ငံဘက်ကမြန်မာတွေကဆက်ပြီးတော့ဟို run လို့ရတာပေါ့ဗျာအဲအဲ့ဒါတခုရှိရဲ့အဲ့ဒီပုံမှာကျွန်တော်တို့ကအဲ့လို foreign တွေစောက် foreign တွေစောက်ပြီးအဲ့တခြင်းတွေအကုန်လုံးကိုပြီးရင်ကျွန်တော်အောက်မှာမျိုး comment box တွေနဲ့ထားတာအဲ့လို concern ရှိရဲ့လူကဝင်ပြီးတော့အဲ့ရတွေကိုကြိုက်တဲ့တခြင်းတွေကိုကိုပါစီခြင်းတခြင်းတွေဒါမှမဟုတ် feedback တွေဝိုင်းပေးပြီးတော့မှ finalize ဆိုပြီးတော့ develop တော့ကြာတာပေါ့တခြင်းရွေးတာတော့တပတ်3 4ရက်လောက်တော့ကြာတယ်အဲ့မှာ finalize ဆိုပြီးဒီတခြင်းတွေပါပါတယ်အားလုံးကျင်းနေလားအဲ့လိုမျိုးပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးတယ်မပါသွားတဲ့အဲညီကိုတွေကိုလည်းကျွန်တော်ကစိတ်နဲ့မကြပါနဲ့လို့ပဲဒီကပဲပြောကြခြင်းစီပါတယ်ပေါ့နော်သူဒီအကြောင်းမျိုးကြောင့်လည်းဖြစ်ဖြစ်မဲ့ဒီ quality ပိုင်းဆိုင်ရာနည်းနည်းလေးခက်ခဲမှုတွေနည်းနည်းလေးလိုသွားလို့ပဲကျွန်တော်ကျင်းနေပေါ့နော်အဓိကတော့စိတ်နဲ့မကြပါနဲ့ like keep on going ဖြစ်နေဖို့အရေးကြီးဆုံးပဲပေါ့ဒါဆိုအဓိကဒီ music industry တဲ့ကလူငယ်တွေဝိုင်းပြီးတော့ဖန်တီးထားတဲ့သဘောပေါ့အဲပေါ့အဓိကတော့ music industry ရဲ့ကပြတ်သွားပြီဆိုတော့ဟိုကျွန်တော်တို့ကလုံးဝတရားဤဒီကုဒီယာဤကိုကျွန်တော် publish လုပ်လိုက်တာကဟို audience ကတော့မြန်မာ audience ကိုအများဆုံးတော့ target ပေးထားတာပဲဆိုပေမဲ့ဒီ industry ပေါ်မှာရှိတဲ့ဒီ platform ကိုကြတော့ကျွန်တော်တို့ကတော့ဒီ international platform ကိုပဲအဓိကဦးစားပေးပြီးတော့ပြစ်တင်တာပေါ့ပြစ်တင်ပြီးတော့မှအကုန်လုံးသွားလိုက်တာပေါ့နော်လူငယ်တွေဦးစားပေးတယ်ပေါ့ဆိုလူငယ်တွေကကြတော့သူတို့လုပ်တဲ့ craft တွေကိုအလုံး award တွေကိုကြတော့အဓိကတော့ဒီတရားရောက် support ကောင်းကောင်းပေးနိုင်မှုအရေးကြီးရယ်ပေါ့နော်အဲဆိုတော့
through new success top and that through crafty work the pull view လူတွေကြားထဲကိုရောက်အောင်လုပ်ပေးဖို့ကကျွန်တော်တို့တောင်းဝန်အနေနဲ့ကျွန်တော်တို့ကကြိုးစားလိုက်တာပဲဖြစ်တယ်ပေါ့ပြီးတော့ဟိုကျွန်တော်တို့အဲ့ဒီတချင်းကိုလည်းနားထောင်ဦးပါမယ်ထင်ပါတယ်ကျွန်တော်တို့ကြတော့ဒီအဲ့ battle move ကိုကြိုက်တော့အဲ့ဒီတကယ်အဲ့ဒီဟိုလုံးဝကိုဖြဲနေရတဲ့ move ကိုကြိုက်တယ်ပေါ့အဲ့လိုဒီကလာမှာဖန်တီးကြရတဲ့အခါပေါ့ဒီအတန်သွင်းတဲ့ဟာအစပေါ့လေဘယ်လိုမျိုးအခက်အခဲတွေနဲ့ကြုံရလဲအဓိကတော့ကျွန်တော်အကုန်လုံးကြီးစီရတော့မကြောက်ဘူးပေါ့နော်ဟိုဘောသူတို့ခက်ခဲရတော့ဟုတ်တယ်ဘယ်လိုပြောမလဲကျွန်တော်တို့လည်းဒီအစိုးရတွေဘယ်လိုနေမှလည်းမသိဘူးအာမှန်လည်းပြောပြတာကျွန်တော်တို့ဒီတချင်းတို့ဒါထုတ်လိုက်တယ်ဒီ event ထဲမှာပါတယ်အစိုးရတွေကျွန်တော်အပြင်မှာလည်းမမြင်ဘူးဘယ်လိုနေမှလည်းမသိဘူးပြတော်တော့အနေနဲ့မဲ့အစ်တွေနဲ့ပဲပြီးတာဆိုတဲ့အတွက်ဟာကောင်းပါတယ်ဘောဆိုကျွန်တော်တို့ဒါတော့ဟိုဟို safety ရေရှိလောက်ချင်တာကိုကျွန်တော်တို့ကကြတော့ရေရှိလောက်ချင်တယ်ပြီးတော့တချင်းထွက်ဖို့ကရေကြီးတယ်နမေးပိုင်းနောက်မှာထားအဲဆိုတော့ဟိုဆိုတော့ဟိုသူတို့အနေနဲ့ထက်ကြရတော့တနေ့တယောက်တော့မတူဘူးပေါ့အဲဒီဟိုချုပ်လူဆိုငိုကျွန်တော်တို့ကိုယ်တိုင်သွား approach လုပ်တဲ့လူကငိုပြရတဲ့လူတာမရှိရဲ့အဲလိုမျိုးသူစိတ်တည်းကြာနေပါပြီပေါ့နော်သူမှဟိုမျိုးဒီအနုပညာလမ်းကိုသူစပ်ပြီးတော့မရှောင်နိုင်တော့ပါဘူးသူအဲ့ချိန်ကျတော့လေကျွန်တော်တို့ကလည်းဘာကူညီပေးနိုင်မဲဆိုတော့ခါတက်လို့ရှိရင်ဟိုနည်းနည်းတော့ဟိုခက်ခဲတာပေါ့ငွေကြေးကြတော့လေဟိုပေါ်တင်ကူညီပေးနိုင်မဲဆိုတော့ off contract ပေါ့နော်ဒီဟိုကိုယ့်အကူမဆိုင်လဲနဲ့လေဗျာဒါတက်တက်ဗျာဟိုကျွန်တော်မှရှိရပတ်စံလေးနဲ့လျော်စုယူဖို့ဆိုပြီးတော့ပေးလိုက်ချင်းတယ်အဲ့လိုမျိုးနဲ့လေသူတို့ကမအဆင်မပြေဝါနိုင်ဘူးကျွန်တော်တို့ကဒါကြတော့ဒါဘဝအတွက်ခက်ခဲနေတယ်ကြာတာဒီစူရိုဘူပတ်ဆံမရှိရမဟုတ်ဘူးလိုမျိုးဒီလိုမျိုးကြီးဒုက္ခကိုရောက်နေတာအဲအဲ့လိုမျိုးကြီးတွေလည်းအဲကြုံတွေ့ရတယ်အဲ့အတွက်လည်းဟိုဘောနော်ဟိုကျွန်တော်တတ်နိုင်ဆုံးတော့လောဝါပေးတာပေါ့ဘောနော်ကလေးဟာလွတ်လပ်မှုတွေပြန်ရဖို့အတွက်ဒီတော့စုတစ်ခုလုံးကပြုတ်ကွဲပေးမှာကိုဖြစ်မှာ Never forget ဖြစ်မဲ့တဲ့ပြည်သူတွေထောင်ကျော်လောက်သက် Never forget ကြာရှုံးသွားတဲ့သူရဲ့ကောင်းတဲ့အားလုံးအတွက် Never forget ဒင်းတွေကိုမှောင်ချ Internet တွေဖြတ် Never forget မင်းတို့ဖြတ်စည်းပလိုက်တဲ့လူငယ်တွေအားလုံးအနာဂတ်တွေအတွက် Never forget International platform ကနေသွားတာဆိုတော့ရလာမယ်ငွေကြေးအပိုင်းကိုရောပေါ့ဘယ်လိုမျိုးအသုံးပြုသွားမလဲ။ဘာမပေးဘာမပေးကျုံးလည်းပြီးလာတယ်ဘာမှမရှိဘူး။ဟုတ်ကဲ့ဒါပြီးတော့ဟိုကျွန်တော်တို့ခေါ်ထားတာလည်းဒီဟိုနမကြီးအတေးစီကိုလည်းကျွန်တော်တို့ခေါ်ထားတယ်မဟုတ်ဘူးဒီဟိုဒါလုံးတင်တဲ့ကိစ္စပြပေါ့အဲ့မှာစားတော့ကျွန်တော်ပတ်စံပေးမှုပေးနာဆိုပြီးကျွန်တော်စဉ်းစားရတယ်ပေါ့နော်စားမလုပ်ခင်ကျောင်းဒီအရင်မလို့ခင်ဗျာကျောင်းစကားအများကြီးပြောရတယ်ကျောင်းအချင်းချင်းအဲဟိုစကားတော်တော်ပြောရတယ်ဟိုကျွန်တော်ပြီးမှဆိုပြီးလိုက်လို့ရှိရင်ဒီရဲ့အဝကမတန်တော့ဘူးဆိုပြီးတော့ကျွန်တော်တို့အချင်းချင်းပြောကြအဓိကကဒါကြီးကလုံးသိန်းလို့ကိုလောရမယ်ကိစ္စကြီးမျိုးမျိုးသူတို့သဘောတရားစေချင်တယ်အဲသဘောတရားစေချင်တယ်ကျွန်တော်လည်းဘာမှရနိုင်ရမယ်မဟုတ်ဘူးကိုယ့်အကူပဲတခြားနည်းနဲ့ရအောင်ရှာပြီးနေရတာပဲရှာပြီးတော့လုပ်နေရတာပဲဒီဘုံမကုန်ကြစိတ်လေးတော့ကာမီအောင်တော့တကူနဲ့တော့တန်းနိုင်ဆုံးတော့ပဲပြီးရမယ်ဆိုလည်းပြီးရပဲပြီးတော့ပြီးလိုက်တာပဲဒါပေမဲ့အဲ့ဒါယူငွေနဲ့ဖြတ်မှာလားကျွန်တော်ပြီးလိုက်လို့လည်းသူတို့နေတိုင်းဟိုတလားနလားတော့သမင်းစားလို့ရောက်သွားရင်တော့တမျိုးပေါ့အခုကကျွန်တော်ပြီးနိုင်တဲ့အမောင်းကလည်းတလားလောင်ပြီးနိုင်မှာပေါ့ဒါတော့ဒါဘိုင်းမော်နော်အဲ့လိုမျိုးချုပ်လို့ကြတော့လည်းအဲ့လိုမျိုးပတ်စံကိစ္စကိုမြင်လိုက်တဲ့ဟာတွေပါရှိရပေါ့သူတို့ပြင်မဲ့စားတော့ကြောစငယ်ချင်းတွေတော့ PDF ရွာလိုက်လို့ပဲကျွန်တော်ပြီးတော့မှာပေါ့အဲ့တော့ကျွန်တော်တို့ကဘာပြောလိုက်လဲဆိုတော့ဒီ streaming မှာရတဲ့ဒီ album streaming ရတဲ့မြန်မာနိုင်ငံမှာ streaming ရတော့အလောက်ကြီးလောက်ကြီး traffic ကအရင်ကြီးလေးပါ audio streaming ဒါပေမဲ့ရရဟာအကုန်လုံးကျွန်တော်ထူပါမယ်လို့ပြောထားတယ်ပြီးတော့ကျွန်တော်တို့ဒီ stand up point ပေါ့အဲ့ဒါကြီးကိုကျွန်တော်ကဘာသာ verbally နဲ့ပဲကျွန်တော် video တွေမှာပြောတာလို့ပါလို့လောက်ပဲဆိုတော့အဲ့ဒါကြီးကိုကျွန်တော်တို့က IG ကဟိုဒီ streaming ကိုအားလုံးဝင်ကြည့်ကြပတ်စံတွေအများကြီးတက်ပြီးတော့ရရရှင်မတော်အလူကန်တောင်းနေရမဟုတ်ဘူးဗျာအဓိကတော့အဲ့ဒါတော့ရှိရပါသားတို့ပေးရတဲ့လူတွေလည်းစိတ်ကြမ်းသာအောင်တချင်းနဲ့ဘုမပြေတချင်းတစ်ပုဒ်ကကျွန်တော်ကြည်တောင်းစာဘူးရပါလို့ရှိရင်ကြည်တောင်းစာဘူးပေါ့ဒါမှမဟုတ်စာစာနဲ့ရိတ်ခါတူစာရဘူးမိသားစုတူစာတချင်းဘူးတစ်ခုကကာကွယ်ဝါးပြီးရဆိုလေကာကွယ်ဝါးပြီးရပဲဒါမှမဟုတ်တော့ကျွန်တော်ကလူပြစ်မှာပါပဲအားယူလေကျွန်တော်လည်းမကင်နာကြင်ဘူးအမှန်တရားရင်တော့စိတ်တန်တန်နဲ့ပဲနေကြည့်တယ်စိတ်တန်လို့ပဲဒီအရုပ်ပဲအဲစိတ်တန်တန်နဲ့ပဲဒီအရုပ်ပဲလုပ်ခဲ့တာဆိုအဲတချင်းတွေထွက်ပြီးတော့ဘယ်လို feedback တွေပြန်လာလဲ
ပြီးဘက်ကကျွန်တော်တိတ်မဖက်သေးဘူးမတော့အားလုံးကတော့ like ကျွန်တော်တရားတရားတွေ့ရင်တော့တရားလုံးကကောင်းတယ်ပဲပြောတာတွေ့တယ်ဘောဆိုဒါရလိုလိုနေရဘူးပြီးတော့ကျွန်တော်တို့အနှစ်ကြီးပေးတာဗျာပြီးတော့ကျွန်တော် audio quality အရင်ကောင်းတဲ့ version နဲ့ကျွန်တော်တို့ကပေးရတာပြီးတော့ပုံမှန်ဒီလက်ရှိဒီအာမဒရင်းကာလာတွေဟာရှိနေ music genre ဖောင်းနေတယ်မတူဘဲနဲ့တကယ်အကောင်းကားဆိုတဲ့ပုံစံမျိုးကိုပေးထားပြီးသားအာဖြစ်တဲ့အတွက်အားလုံးကတော့ဒီပုံမှာ positive feedback အများဆုံးဟိုပေးထားတာတွေ့တယ်ပေါ့နော်ခက်တာကတော့ကျွန်တော်တို့ကြော်ညာပိုင်းဆိုင်ရာတော့ကျွန်တော်တို့ကတော့ဒီ graphic တွေပဲသုံးနေရတဲ့အတွက်တော့ကျွန်တော်တို့မှလည်းပြီးတော့ဟိုကြော်ညာရတာအားနည်းနည်းဟိုနည်းနည်းဝိတာပေါ့အဲ့ဒါတော့ရှိရဟုတ်အရင်တော့နိုင်ငံရေးနဲ့ပတ်သက်တဲ့တချင်းတွေလှုပ်ဘူးလားနောက်ပြီးတော့ဒီနိုင်ငံရေးတချင်းတွေလှုပ်ရတဲ့အခါမှာစိတ်ခံစားချက်ကဘယ်လိုရှိလဲပေါ့အရင်တော့လှုပ်ဘူးလားဆိုတော့ဒီတချင်းဒီ ever matter မှာတော့တခြားတချင်းတွေလှုပ်တာတွေပါတော့အရင်တော့တနင်္ဂနွေတချင်းတွေကတော့ရှေ့မှာလှုပ်တာခဲ့ရပြီးတော့ကျွန်တော်ဟို ID ကြီးမှာတော့သွားရှာလို့ရတာပေါ့နော်ဒီပထမဆုံး ID EMO ဆိုတာမြန်မာလိုက်ဆိုတာ2021ကျန်တဲ့တချင်းတွေလည်းရှိတယ်ပြီးတော့ကျွန်တော်တို့ Media Alliance Collaboration ဆိုပြီးတော့ဟိုနိုင်ငံချောင်းနိုင်ငံပေါင်းစုတဲ့တချင်းတပုတ်တွေပါလေအဲလောက်တာခက်ခဲရတော့လုံးဝ challenge ကတော့အစ်စ်ပဲပေါ့ဟိုကျွန်တော်တည်တည်ရမလို့တွေ့ရတဲ့ဒီ challenge တွေကတော့ပုံမှန်လုံးနေမနဲ့မတူတဲ့ဟာတွေတော့အများဆုံးတွေ့ရတယ်ဥပမာပြီးကျွန်တော်တို့အားလုံးကလုံးဝရုပ်ချောက်ဟို identity အပြောင်းပြီးတော့ဒီတို့ public တွေဝင်ရတာဖြစ်တဲ့အတွက်ကြုံရပိုင်းဆိုင်ရာ promotion ပိုင်းဆိုင်ရာတွေမှာတော့ကျွန်တော်တို့အခက်အခဲလေးတွေရှိရပေါ့နော်ဘာလို့ဆိုတော့ဟိုလူတွေကဟိုကျွန်တော်တို့ရုပ်တွေပြပြီးတော့ဒီ identity နဲ့ဆိုမှသာလေနည်းနည်း convincing ဖြစ်တဲ့ဆိုပြီးတော့တို့ကတော့ဒါတော့ဒါရေဘူးရမဟုတ်လို့ဖြစ်တာဗျာဟိုပူထင်တာပေါ့နော်အာ convincing ဖြစ်တဲ့ဆိုထင်တာပေါ့အဲ့လိုမျိုးကျွန်တော်တို့ရုပ်တွေဖတ်ဆိုတယ်ဆိုလို့ရှိရင်တော့နည်းနည်းလေးတော့အာခက်တာပေါ့နော်ဒါမလွယ်တော့မလွယ်ဘူးဒါပေမဲ့ရအောင်တော့လုပ်ရတာပဲအဓိကတော့တချင်းကကောင်းနေရင်ပေါက်ပါတော့ပေါက်မှာပါနောက်ပိုင်းမှာရောဘလို့နောက်ပိုင်းမှာရောဘာတွေဆက်လုပ်သွားဖို့ရှိမလဲနောက်ပိုင်းကတော့ဘူးသူကဆက်ကတော့ဆက်သွားနေဦးမှာပဲကျွန်တော်တို့လူသစ်တွေလည်းပုံမယ်ကျွန်တော်တို့ဒီ ID လည်းမှာအဓိကတော့ဒီနူမန်နီယာမန်ကြီးရောက်ပြီးတော့နော်သူတို့လုံးချင်တဲ့ crash ကိုအဲ့မှာပဲတက်ပြီးတော့လုံးနေပါအခုကတော့ကျွန်တော်ခု ID မရှိဘူးဆိုလို့ရှိရင်ကျွန်တော်ဒီလို desperate ဖြစ်နေတဲ့လူငယ်တယောက်ပဲဖြစ်နေမှာဟိုပြီးရင်ဟိုသူ miserable ဖြစ်ပြီးတော့တယောက်တည်းဟိုဘာလို့လောကမှာမသိဘဲတရတရစိတ်ဓာတ်တွေကြာရည်တောက်ပြီးတော့ဒီတိုင်းဖြတ်တန်းနေရတဲ့ဘဝမျိုးဖြစ်သွားလိမ့်မယ်အဲ့ဒီတော့ကတော့ကျွန်တော်ဒီ ID လေးလုံးနေရတာပေါ့ပေါ့ဒါပြပြဟိုတစ်ခုမတစ်ခုလုံးနေရတဲ့တော့ကျွန်တော်နည်းနည်းလေးဟိုအသက်ရှူချောင်တယ်အသက်ရှူ drop out လို့မျိုးပဲကျွန်တော်မြင်တယ်ဒီကျွန်တော်ဒီပုံမှာလုံးနေရတဲ့ဟာကိုပေါ့နော်ကျွန်တော်ဘုပြောတာအဲဒီဓာတ်လေးတစ်ခုလုံးနေရတာကျွန်တော်ရှင်းတယ်နေရတယ်လို့တော့ကျွန်တော်ထင်တယ်ပေါ့နော်အဲဘာမှမလုပ်တာတဲ့စာရင်အဲပြီးတော့ကျွန်တော်ထပ်လုပ်ဖို့ရှိတာတော့အဲဒီကျွန်တော်တို့ ID တွေကညီမလေးတယောက်ကအဲဒီ original ညီမလေးတယောက်ကဒီ project တော့ဘူးကိုအရင်က run နေရရှိတယ်အဲ့ဒါကိုကျွန်တော်တို့ကဒီအခွေကိုကျွန်တော်တို့လုံးပြီးွားလို့ရှိရင်လည်းအလုပ်တွေပဲလက်စားတက်ပြီးွားမယ်အိတ်ဘက်ကိုထားတယ်ဆက်ပြီးတော့သွားမှာပေါ့အဲ့ဒါကြောင့်တော့တိုင်းနာတဲ့ချင်းတွေပေါ့ဒီတိုင်းသားဤဘာသာစကားရှိမျိုးနဲ့အဲ့ဒါတော့လုံးနေတယ်။အဲ့ဒါ halfway ပေါ့နော်လုံးနေတော့ပဲပေါ့။ကျွန်တော်လည်းဒီဒီဘာမှတော့တိတ်မတိဒီမှာဘာမှမလုပ်ရသေးဘူး။ကျွန်တော်ဘက်ကပြောတာဟိုလုံးနေလို့ကတော့လုံးနေတယ်။ဟုတ်ကဲ့။ဟုတ်။နောက်ဆုံးဒီနောက်ဆုံးအနေနဲ့ပေါ့လေဘာများဖြည့်ဆွတ်ပြီးတော့ပြောချင်တာရှိရောမလဲ။အဓိကတော့ပေါ်တော့တယောက်တည်းမဟုတ်ပါဘူးပေါ့။ပရိဒေသာပေါ့ဟိုပြီးငါးဆွဲလေးနည်းနည်းလေးဖြုတ်ပြီးတော့တခုမတခုတော့တောက်တောက်လုံးနေပေါ့နော်ဟိုတခုအနည်းဆုံးတခုတော့လုံးပေးနေပါလို့လုံးနေနေအေးလုံးလာတဲ့ဟာပြပြင်းနဲ့အဲတိတိလေးပဲဖြစ်လို့စေတိတိနဲ့ဟို snowball effect လိုမျိုးပေါ့နော်နှင်းလုံးကြီးလိမ့်လာလိုမျိုးပဲကြီးကြီးလာပါလိမ့်မယ်ပြီးတော့ဟိုအမြန်သွားချင်တော့တယောက်တည်းသွားပါလို့အဝေးကြီးသွားချင်တော့အုပ်လိုက်သွားပါလို့တောင်းတော့စီလုံးမသာလေးဒီဘွဲနိုင်မှာမစီလုံးရင်တော့ဒီဘွဲနိုင်မှုတော့တကယ်ခတ်မယ်အဲ့တော့ဟိုဝေးသွားခြင်းလေဆိုရင်တော့အုပ်လိုက်သွားတယောက်နဲ့တယောက်နားလည်မှုယူပြီးတော့သွားပေါ့နော်ဟို overseas ကိုလည်းဖွင့်တာပေါ့နော်တတိယကိုလည်းဒါအသက်ကိုလည်းညံဆောင်ပါ